คุณมามีมูราคุณมามีมูราครับมีมูราตีอ่ะบ่เนาะครับตีแล้วตีไปเนี่ยตีแล้วตีเฮาไอ้อีนี่แหละตีมูราเลยครับแต่อีมาတော့အလုံးနဲ့ဒါပထမအောင်ဆုံးส่งပြစ်တာဟုတ်အမေပြောပြောနေကြာပါကျွန်တော်အမေကအဲ့မှာဇလန်တွဲကြည့်တော့ဟာမတ်တူချစ်ခင်လေးရဲ့မတ်တူချစ်ခင်လေးမကြဘူးဆိုအော်ပြီးတော့မယနာဘူးဆိုအဲ့တော့မသိရဒီကြားထဲမှာအဲ့ပို့စီကအမြဲမြင်နေရပါတော့အမမျက်နှာနဲ့အများကြီးပဲအဲ့လိုတော့ကြားထဲမှာတွေ့နေရပါတော့ဝမ်းတာပါရဲ့ဟုတ်အမြင်နာအကဒရောအမြင်ဝါရဲ့ဟုတ်ဟိုကအပြင်မှာရှုပ်ခွဲနေပါရဲ့တိတ်မကြည့်ဘူးပေါ့နော်ဒါပေမဲ့အဲ့လိုအမြဲလို့သူတီးထားတာလေအဲ့တစ်ခေါက်ပြီးတော့ကြာပါတယ်နည်းနည်းတော့မလောက်ပါဘူးဖြစ်ရှိအဲ့အဲ့လေတော့ကြည့်ပြတယ်စပင်းအဲ့တော့အရှိလေးလားဟုတ်တယ်ဟုတ်တယ်စပင်းအရှိလေးအဲ့လိုလေးကြည့်ပြတယ်ကတော်တယ်ပေါ့တကယ်ရေချင်းရှိရဲ့ဟိုအလုပ်ညာတမားတယောက်ပဲဘိုးကြတော့တယောက်ဆောင်ပေါ့မောင်လေးတို့ကြတော့လည်းဒီဟာဂျီဝိုင်းခံနေပါမတူဆိုပေမဲ့လည်းအလုပ်ညာတမားချင်းတော့ဟာတကယ်တော်တဲ့အတွက်အသက်ဘယ်လောက်ဖြစ်နေလဲဒီပေါ်မှာလေးစားတယ်တကယ်တော်ပါတူတင်ပါတယ်ဗျာမောင်လေးရအရင်ရှယ်လို့သူ့ကိုစသတိထားပြီးွာမောင်လေးပြိသက်တယ်လေလို့အများကြီးပဲစပင်းကောက်ကောက်လေးနေလားမသိတော့ဟုတ်တယ်ကျွန်တော်စပင်းမျိုးစုံဖြစ်နေအခုတော့ကရုံးရှယ်ပြီးတော့ဝိုင်းရှယ်တာတွေ့တော့ဒါလည်းဆက်စစ်ကြည့်လိုက်ပြီးရောအချစ်စရာလေးရောကောက်ပြီးရောကျွန်တော်တေချာမကြည့်ဘူးအိဇလာအမေပြောပြောနေရပဲကြားဘူးနေရောအမပြောပြောရတယ်ဟုတ်တယ်ဒီမျိုးသမီးရဟုတ်တယ်ဟုတ်တယ်အပြည့်အဲ့ဇလန်တို့ဆင်းလိုက်ကြတော့ဒီပြည့်ရဲ့အဲ့လိုဟုတ်တယ်ဒီပြည့်ကမဟုတ်ဒီပြည့်တယ်ပေါ့ကြားထဲမှာသူများကြီးဆိုတော့ဟုတ်တယ်အဲ့ဘိုးတို့ရဲ့အိမ်နာကိုဇလန်ဝင်တချင်းကိုတော်တော်များများဆိုလို့ရှိရင်ဘားတွေမှာတော့တော်တော်များဆိုတာလည်းတွေ့အချို့ကလည်းကတ်တွေဘားတွေမှာဖွင့်နေတယ်လည်းဘူးကြားရပေါ့ဖန်တွေကလည်းလိုဗီဒီယိုလေးပို့ပြရတယ်တွေ့ဟုတ်ဟုတ်ကဲ့ဟုတ်တယ်အတန်းမောင်လေးကတော့မင်းသားလိုရင်လုံးလို့ရတယ်မလွယ်ဘူးကျွန်တော်လည်းမလွယ်ဘူးကျွန်တော်ဘောကလိုက်ကူလို့ရကျွန်တော်ဘိုးသားမရအဲ့မှာလို့ဒီဘိုးတို့တစ်ခါကျတိပြတမားရောနေရနေပြီးတော့နော်ပြိတ္တရေချစ်လို့ဆိုပြီးတစ်ချင်းခေါ်ဆိုခိုင်းတာရှိတယ်။အဲဘိုးအဖေကဘီရောမဘီရောအရင်ကတော့လိုက်တာဟုတ်။အဲ့လိုဟိုကိုလေဟိုတောင်ပုံနဲ့900ပြည့်ပွဲကြီးမှာဘိုးကတစ်ချင်းဆိုတာတော့မရတော့တိုင်းနဲ့စင်ပေါ်မှာလေတဲ့။အဲ့ချိန်မှာလေဟိုခုခုချစ်ဆိုတဲ့တစ်ချင်းကိုဆိုတာခုခုချစ်ကြတာပါလေဘိုးကလို့အဝေးထွက်နေပါပြီးတော့လေတန်စင်ကတော့ကလေးတွေကစာရွက်နေသူဖြစ်နေကြတယ်လားအဖေကဘာပြောလဲဆိုသမီးရဲ့နောက်ဆိုလို့ရှိရင်လည်းဘယ်တော့မှတချို့ဆိုလက်မခံပါနဲ့လားအဖေရှက်လို့အဖေကဘာလို့လဲအဲ့ဒါလည်းမစိုးပါဘူးဆိုတော့နင်းအဖေအဖေဗီဒီယိုရိုက်ထားတယ်ဆိုတော့အဖေရိုက်ထားဗီဒီယိုကိုယ့်ဟာကိုပြန်ကြည့်ပါအဲ့ခရအရင်ရှက်သွားပြီတချို့မဆိုတော့ကျွန်တော်လည်းချင်းဆိုတာမရဘူးကျွန်တော်ကအတီးတလိုက်မယ်ကျွန်တော်ကတိုးဆောင်လို့ဘုရားဘလို့မှမဖြစ်နိုင်ဘူးပြင်နိုင်ဘူးဆိုတာပြောလို့မရဘူးဘာလို့ကျွန်တော်တပုံရိုက်တာတော့ကျွန်တော်တိုင်ပတ်နေတာခုကဒီတပုံဆရာဆိုရွေးရတယ်ကျွန်တော်ပို့ဆက်လုံးဝမလုပ်တော့ဘူးကျွန်တော်အဲ့လို yes ဆိုတပုံရိုက်မယ်ဆိုလို့ဒီတိုင်ပဲဟုတ်ကဲ့ဆိုတော့လေနောက်ပိုင်းကြောက်ဆောင်ပတ်တည်ဘူးလာပြီဆိုတော့မောင်လေးရလည်းဒီကတကယ်ဟိုကန်းလန်းလာဝါသနာပါတော့လောက်ကြည့်ကြည့်ဟုတ်ကဲ့ဟုတ်ဟုတ်အဲကျွန်တော်ဒီတိုင်ပဲဒီတိုင်ပဲဗျချက်တော့နေနေချက်တာအဲသူမျက်နှာလေးကကလပ်စင်လေးဆိုတော့အဲ့လိုဆိုတော့မမရတယ်လေမျိုးလုံးနှခုံကောင်းတာလေးပေါ်ကြကြအားလေးလေးဖြစ်ပါတယ်ဆင်းပြပါဒီကဟုတ်ကဲ့လက်တော့မရှိသေးပါဘူးအဲ့လိုမျိုးတော့စဉ်းစားလို့ရမရှိသေးဘူးစိတ်ထဲမှာတော့အဲ့လိုတော့မရှိပါဘူးစိတ်ကူးရင်တည်းကတော့အဲ့လိုအဲ့တိတ်မစဉ်းစားဖြစ်ဘူးဖြစ်နေအဲ့လိုဖြစ်ဖို့များမယ်ထင်တယ်ကျွန်တော်အခုမှစောက်ခုံဆိုကျွန်တော်ငြေရလို့စဉ်းမပြေဘူးထင်တယ်ဘဝတော့လေအမှန်တမ်းပြောအဲ့လိုမျိုးအခုလိုအရန်တော်တဲ့ကလေးတော့ခုနိုင်ငံထဲမှာလည်းအများကြီးရှိတဲ့ကလေးတက်ပုံဖြစ်စေချင်တာတကယ်ရမ်းဖြစ်စေတာမညောတယ်ကလေးတွေကိုကိုရသားလေးပေါ့ကြီးနေပြင်မှာဖိတ်ပြီးတော့လဲအမြိုင်းလည်းသိပြီးတော့မှတော့ပေါ့ကလေးတွေဆိုလို့ရှိရင်တက်ပုံပြီးတော့လဲဖြစ်စေချင်သေးတယ်အရမ်းတော့တဲ့နိုင်ငံမှာဆိုရင်အရမ်းဟိုကလေးတွေရဲ့ဒီကိုထပ်ပြနေတဲ့အမှုပညာတွေကိုထပ်ပြနေတာပညာရေးဆိုပညာရေးပိုင်းပေါ့နော်ကိုကျွမ်းကျင်နေတဲ့ကိုသွားတဲ့လမ်းကိုအခြားရှောက်လို့ရတာပေါ့နော်ဒီကတော့စိတ်တက်မကြဘူးပဲပေါ့နော်ကလေးကစိတ်တက်မကြတဲ့အောက်ချင်တဲ့စိတ်ဆန္ဒရှင်တော့ဖြစ်အောင်လုပ်
တနည်းရမှာတော့ထူးချွန်အောင်ရအောင်လုပ်စီချင်တယ်။တတန်းကတော့ကျွန်တော် drum set တည်းရအသက်3နှစ်ထဲကစတည်ရပါ3နှစ်ထဲကစတည်အလုပ်ခွင်နဲ့တကယ်ရောက်ပြီးတကယ် professional တည်းရ9နှစ်10နှစ်လောက်မှစတည်ဖြစ်တာပေါ့နော်။အဲ့ထဲတည်းနေရဆိုတော့အဓိကပြောချင်တာတော့နောက်ပိုင်းခုနောက်ပိုင်းတော်တော်များများစိတ်တက်ကြကြများတော့အဓိကစိတ်တက်မကြဘူးပေါ့နော်။ကိုလုပ်စီရရှိရပဲလုပ်ပေါ့ဘာဖြစ်ပေါ့နော်။အဲ့ဒါပဲပြောချင်ပါတယ်။စိတ်တော်ဝင်သားပါလား။ဘယ်လိုမျိုးလဲ။ဝါရအဲ့ဒါလည်းဖတ်တော့ပါရီမပါတော့ဘူးလို့ခံထားတော့ပြည်ပြီးတော့လို့ဖိုင်းကြည့်ရတာတော့မရှိဘူး။ဒါပေမဲ့ဘိုးလို့အချင်းသားထောင်လာတဲ့ဗန်လေးနဲ့ဖြုတ်ပြတော့လို့ချက်။အဲ့လိုကိုရီးဆိုလို့ရှိရင်တော့အားရင်စိတ်ပင်ပန်းလို့ရှိနေတယ်။အဲ့လိုဒီလိုပဲဟိုသွားသွားဒီနေရာသွားတော့နားထောင်လာတော့ချက်။ရှုပ်ဖို့ရင်မကြည့်ဘူး။ဆက်လက်ဆောင်ဖို့ကအမကြံမလေးကလား။အော်ဟုတ်ကဲ့ဟာ။ဘာလေးမှာတော့လည်းကိုကဒီလေးရဆိုအင်းရသိပေးလို့ရန်ကုန်ရောက်လာတဲ့အချိန်မှာလည်းကိုအလုပ်နဲ့ကိုစူးစမ်းနေရလို့ပွဲလန်းပြီးတော့နည်းနည်းဝေးတယ်။ကိုလည်းနည်းနည်းအဲ့လိုမျိုးအဲစိတ်ဝင်စားလာတဲ့ဆိုတဲ့အချိန်မှာဟိုကိုပစ်ဒီဘိုင်းနိုင်လို့ဖြစ်တဲ့အတွက်ပေါ့။အဲ့လိုပွဲကြီးသိမကြည့်ဘူးပြီးတော့အဲ့လိုအိုက်ဆန်ရှိုးပွဲလေးဆိုရှင်တော့မမမရရဆိုတော့ကြံမန္တလေးကြံမှာတော့တနည်းတော့အဲ့လိုမျိုးကိုကြံလဲရင်းနဲ့ပေါ့နော်အောက်ကအင်ဖလန့်ကြီးပြီးတော့အရင်မှတားဝဲလို့ဒီမှာအဲ့တကယ်လို့ဒီကဲအဲ့ဒီဘန်ဆိုလို့ရှိရင်ဒီကဲကိုပမာပြပါဆိုလဲပေါ့နော်အရင်နဲ့တော့အဲအဲ့တော့လို့ဒီကဲကိုရှုပ်ပွင့်ကြီးကြည့်ကူးခြင်းလိုက်တာကျေးဇူးပါခေါ်လိုက်ပါမယ်ခေါ်မယ်ကျွန်တော်လုပ်ကောဒါဖြစ်နေရအောင်ဘာလို့ကြောက်လဲအဲ့လိုပွဲပိုင်လဲကိုကလည်းသိလေလာမွားနေလို့လားမသိပွဲလည်းလုပ်ပြီးမှသိရညာပွဲအော်လုပ်ပြီးသွားလားအော်အဲ့မှာပွဲရှိရလားသိမသိခေါ်လိုက်နော်ခေါ်မယ်ဒီစဉ်ချင်းတယောက်ဖြစ်ရရတာတော့ကျွန်တော်ထင်တယ်တယောက်နဲ့တယောက်တော့ကြိုက်ပုံချင်းတူမယ်လို့မထင်ဘူးပေါ့နော်တခြားလူကြောက်လည်းအိမ်မှာကိုယ့်အောင်စချင်းလေးတီးနေရကြိုက်တယ်အဲ့လိုမျိုးကိုအင်ရနေပဲ produce လုပ်ပြီးတော့တရှင်ထုတ်ရတဲ့လူတွေလည်းကြိုက်တဲ့လူရှိရယ် YouTuber တွေရှိရယ်ကျွန်တော်ကျတော့ live တွေကြိုက်တဲ့လူတွေ live တွေကအဲ့လိုပြိတ္တတွေမြင်နေရတဲ့လူအများကြီးနဲ့ဒီနေရာ feeling ပေါ့နော်လူအများကြီးပေါ့ကနေကျွန်တော် drum အမြဲစင်နဲ့များတယ်စင်မမှာဥမထက်စင်နဲ့ဆိုတော့ကျွန်တော် AV ကအမြဲနဲ့ဘာမှမမေ့ဘူးအဲ့ပြောဖို့ကောင်းပါရဲ့အရင်ပြောဖို့ကောင်းတယ်ဟုတ်ပါတနာပါလုပ်နေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့အချိန်ကပျော်ဆုံးပဲ။ဟုတ်ကဲ့။ဘောရအနည်းရသမားတွေကတော့ဟိုလောက်ပိုင်းစွမ်းတိလောက်ပေါ့။အများကြီးစူးစားကြတယ်။သူတို့ကလေးရှိလို့ရှိတယ်။အများကြီးစူးစားကြတယ်။အနေနဲ့ရတာလည်းပေါ့နော်။နေပဲအစ်ကြီးရတယ်။အာဒီကာလမှာဆိုလို့ရှိရင်ဒီဖြစ်တွေအတွက်လည်းအခွင့်အမ်းတွေကြီးရတယ်လို့စူးစားခွင့်တွေလည်းအများကြီးရှိရတယ်မြင်ရတယ်။အဲ့တော့ဒီကစက်ကကိုကိုတူကတော့ကြာတော့ကြာတယ်ပေါ့။လည်းအများကြီးတွေ့နေလို့ပဲလည်းမရှိပါပဲအကောင်းဆုံးနဲ့အဲကိုခွားညံစားရှိလောက်ကလေးတွေမောင်လေးတွေညီမလေးတွေကြက်တူသွားပါလို့အများကြီးစူးစမ်းပါလို့အဲကိုယ့်ရဲ့စူးစမ်းမှုနဲ့ကိုယ့်ရဲ့ဒီအတွေးခေါ်ပိုင်းစိတ်ဓာတ်ပိုင်းနဲ့ကြိုင်အိုက်တွန်းအားကြောင့်တနေ့တနေ့ချင်းများလို့ရှင်လည်းကိုလူချင်းရဲ့နေရာရောက်ပါဦးဟုတ်ကဲ့ကျွန်တော်ကခုနမတ်ဖို့လည်းပြောသလိုပဲအဓိကစိတ်ထဲမကြဘူးပေါ့နော်စိတ်ထဲလည်းမကြဘဲနဲ့အဓိကဘာတွေပဲဖြစ်နေဘလို့အချိန်နေရောက်ရောက်ပေါ့နော်ကိုလှုပ်စရာရှိရအောင်ဘာမှမကြည့်ပဲနဲ့လှုပ်ပေါ့နော်ရသလောက်ပေါ့နော်နောက်ဆုံးလုံးလှုပ်လို့မရဘူးဆိုရင်တော့ရသလောက်လှုပ်ကြည့်ပေါ့နော် try ကြည့်ပေါ့